မင်္ဂလာပါဒီနေ့ကျွန်တော်ဒီအင်တာဗျူးမှာကျွန်တော်ဖော်လေးတယောက်အင်တာဗျူးမှာပေါ့နော်မချပဲကနေလာတယ်ဆိုတော့ပေါ့နော်ဟယ်လိုဟုတ်မင်္ဂလာပါလာမင်းလေဒါကဘာထောက်ရလဲမသိဘူးဒါကတော့မချတော့ပေါ့ပြောတာမချဟာကြီးဆိုတာရော likeဆိုတာ green tea nice ဒီညဘာလို့ရလဲညီလေးဟမ်ဘာလို့ရလဲဂိမ်းကြီးgreen tea ကိုတောက်ရတယ်ပေါ့ဟုတ်ရဝါစားတော့မဟုတ်လားဟုတ်ဝါစာရဲ့ကျင်းတော့ဘာဖြစ်လို့လဲဝါစာလို့မရဘူးဒါဒီနည်းလေးနည်းတိုးပြီးတော့ဗောနော်တို့လောက်လေးပြပြပေးလို့ရမှာသူ့ကိုဘယ်လိုလုပ်လဲဆိုတော့အပေါ်နေတက်ချဟုတ်ကဲ့အနောက်လည်းကြောက်ဟုတ်ကဲ့မှန်းချလောက်နေတယ်ပြပြပေးပါမချလို့နေကတူကောက်တယ်ပေါ့တူကောက်ကျတော့သူကမချပေါက်တာရယ်ပြီးလို့ရှိရင်ရင်းနေထည့်မယ်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်အဲ့ဒီဝါကလေးနဲ့ချစ်ထုတ်မယ်သူ့ရဲ့ဖြုတ်လေးထွက်လာတဲ့ခါကျရင်သက်အကြမ်းရည်စားโอเค sorry ဒီဘက်ဆက်ပြအဲ့ဒါဖြုတ်ကလေးထွက်လာလို့ရှိရင်ပေါ့နော်အဲ့မဆက်ရသွားတင်ကြိုင်းလောက်ရတာပေါ့တင်ကြိုင်းလောက်ဖြော့ရထွက်လာဘယ်လိုလောက်ရလောက်နေတယ်အကြမ်းလောက်ပေါ့အဲ့လိုလောက်တာပေါ့ဩမချပြီးတော့ပြီးသွားတာပေါ့နော်ပြီးတာအဖြုတ်ကလေးစိတ်ပြီးတော့ဖြော့ရဖွင့်ဆွဲလို့ရတယ်ဆွဲတယ်โอเคဒီနေ့မှာဘယ်နှစ်ထောက်တော့ကောင်းရင်ကိုရောင်းရတာကျွန်တော်ပုံစံမျိုးနဲ့ဆိုရင်တော့ဒီနေ့ကိုတစ်ခွက်လောက်ပေါ့နော်အထုတ်ပြီးတော့လည်းမနိုင်ဘူးโอเคဆိုတော့အကိုဒီကောင်ယူပြီးတော့ဖြတ်တော့ရရပါတော့ကိုယ့်ကိုရပြီဒီလိုလောက်တာခိုင်ဝင်စားပါတို့လည်းလောက်ပြပါဟောအဲ့လိုလောက်တာအမြန်ဆုံးအနှောင်းကစက္ကန့်ပဲတော့ဘယ်လောက်ဟောစက္ကန့်30အတွင်းပြီးအောင်လောက်အပြီးဖြောက်ပြီးဖြောက်အဲ့ဒါတွေကအမြန်နေကောင်းလို့မချပါတော့အမြန်နေကောင်းလို့ဆိုရင်ဒီကောင်လောက်တာယောက်ျားတွေအတွက်ကောင်းတာပေါ့နော်နေလောက်ကြတော့ဆိုတော့စင်ပြေတယ်ပိုပြီး easy ဖြစ်တယ်ရပြီအမချလေးမချကျွန်တော်တို့မချပြောတော့မချโอเคဆိုတော့နောက်ထပ်ဒီမချပြီးနောက်ထပ်အရောက်ကောင်းသောအရာတွေပါရှိတယ်ဒီလိုလောက်တာတွေပေါ့နော်အဲ့လိုမျိုးလောက်တာတွေပေါ့မရှိတော့ခဏဒီလိုလောက်တာပါဒီလိုလောက်တာကြတော့ဟိုနာသင်ပေါ်စီထောင်းဆိုင်သင်ပေါ်စီကဒီလိုထောင်းအားကြတော့ဘယ်လိုပြောလဲအခုကကြတော့ဒီမျိုးစားတူရမူရီဆိုဒီပေါ့တူရမူရီဆိုလေးစားရောတူရမူရီဆိုဘယ်လာထုတ်လိုက်ရလာတာပေါ့နော်ဒါတူရီပေါ့ဂျပန်ဘုန်းကြီးချိုโอเคနာမည်ဘယ်လိုတူရမူရီဆိုတော့โอเคthank you ပါကျေးဇူးတင်ရတယ်ကျေးဇူးပါနောက်ထပ်အင်တာဗျူးမှာပြန်လဲဆောင်ရအောင်ဒီဆက်နံပါတ်အန်ကယ်ဗျူโอเคပါကဲမချပါလို့ရ